ကျင်းကပြောခဲ့တဲ့စကားတွေကိုမျက်ွယ်ပြူပြီးတော့တကြံမှာတချင်းဆုံးမယ်လို့ပြောခဲ့တာကြောင့်ပြင်းပြင်းထန်ထန်ဝေဖန်မှုတွေကိုခံနေရတဲ့တာဒီလူဆယ်လီပေါပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာအစောရတာဒီလူကတော့တချင်းကောင်းလေးရင်နဲ့ဂီတနယ်ပယ်တွေမှာနေရာတကူရရှိနေရလဲဖြစ်ပါတယ်ဒီနေ့မှာတော့အစောရတာဒီလူကခရိုနီဥဒေဇာပိုင်းနဲ့2အပန်းပြည့်စကမ်းထဲမှာတကြံလေးရလုံးဖြိုးပြမယ်လို
ကျွန်တော်ကတော့ရမဲသိမ်းမြို့မှာရှိတဲ့ထူးပန်းပြစ်စခန်းထဲမှာဒီလူတွေနဲ့ဒီနေ့တကြံကိုတတင်းလုံးရှိနေပါမယ်ဆိုပြီးတော့ပြောလာတာဖြစ်ပါတယ်။ပရိသတ်တွေကလည်းတစ်ချိန်လုံးကအစောရတာဒီလူပြောခဲ့တဲ့စကားလေးတွေကိုထောက်ပြပြီးတော့အပြင်အထန်ဝေဖန်နေကြတယ်ဖြစ်ပါတယ်။ဒါဒီလူရဲ့အခုလိုမျိုးလုပ်ရဖို့ပရိသတ်ကြီးရဲ့ထင်မြင်စားချက်ကိုလည်းကောမန့်ထဲမှာရေးသားထားခဲ့ပါအောင်ဗျ